ha sì, non ci va nessuno. ကျွန်တော်တို့ရဲ့ဘဝတွေကိုတကယ်ကျွန်တော်တို့တန်းစီရဲ့ပြည်သူပြည်သားတွေလူမျိုးရေးအတွက်အကြောက်တရားအနေပြီးတော့ကင်းလို့ပြီးတော့ဖိနေချုပ်ချယ်တဲ့စနစ်ဆိုးမျိုးဝါတွေပြီးတော့ကင်းလို့ဖို့အဖွင့်ဒုက္ခနဲ့စနစ်ဆိုးမျိုးဝါကင်းလို့ဖို့လူဝတွေဆိုရင်နောက်ဘဝတွေအထိကျွန်တော်တို့ဘဝကိုပေးလို့ဖို့စဉ်းစားရှိပါတယ်ဖခင်ပါကျွန်တော်သစ္စာဆိုခဲ့ပါတယ် ကျွန်တော်တို့အတိုင်းပြည်မှာကျွန်တော်အသက်ပေါ်လေး90တိုင်ခဲ့ပါပြီသွေးမတိတ်တဲ့ဒါရီအင်မတန်များပါတယ်ကျွန်တော်တို့ဟာပြည်သူလူထုရဲ့မျက်ရည်တွေကိုတုတ်ပေးခြင်းလို့တုတ်ပေးနိုင်မယ်တင်လို့ကျွန်တော်တို့ចောင်းဝင်းနေရနေထွက်လာပြီးတော့ဘဝတွေကိုဝင်ကြတာပါចောင်းဝင်းနေရနေပြီးတော့ကျွန်တော်တို့နံပါတ်ထုတ်တယ်ဘက်နဲ့တီလှန်စုတ်တီကြားတွေကနေပြီးတော့နောက်ဆုံးထောင်ထဲကိုရောက်ကြတယ်ပြည်သူမျက်ရ
နဲ့မျက်ရည်ကြတာပါအဲ့တော့မတိတ်နိုင်သေးတဲ့မျက်ရည်တွေကိုကျွန်တော်တို့တကယ်တုတ်ပေးကြပါတယ်အဲ့ဒီအတွက်ကြောင့်မမပြည်သူပြည်သားတွေအားလုံးကိုကျွန်တော်တို့ចောင်းသားတွေပြန်လာပြီးမိခင်တွေရဲ့ရင်ခွင်ကိုပြန်ရောက်ပြီးဒေါင်းလန်ကိုကန်ပြီးတော့ဒေါင်းအိုးဝေအတန်းနဲ့ပြန်လာပါပြီကျေးဇူးတင်တယ်အားလုံးရဲ့မေတ္တာကြောင့်ကျွန်တော်တို့ကြမ်းကြမ်းမာမာတဲ့ပြန်ထွက်လာနိုင်တာကျွန်တော်ဟာထောင်ထဲမှာအနည်း20လောက်ကျွန်တော်နေခဲ့ရပါတယ်ဒါပေမဲ့ပြည်သူလူထုအားလုံးရဲ့မေတ္တာကြောင့်ကျွန်တော်မြင်တဲ့အတိုင်းပဲကြမ်းကြမ်းမာမာပဲအချမ်းချမ်းသာသာပဲပြည်သူတွေလိုလားတောင့်တနေတဲ့အားလုံးအတွက်ဘဝအသစ်ဖြစ်တဲ့ဒီမိုကရေစီရတဲ့အထိကျွန်တော်တို့ဆက်ပြီးအလုပ်လုပ်ပါအောင်မယ်လို့ပြည်သူတွေကတိပေးပါတယ်